လာရှိုးရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုကုကန့်တပ်အလုံးစုံသိမ်းပိတ်လိုက်ပြီးစစ်ကောင်စီဆွန့်ပစ်ထားတဲ့စစ်တပ်ဖွဲ့ဝင်400ကျော်ကိုကယ်တင်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ခြေဆိုင်စစ်ကောင်စီရဲ့အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအပိတပ်သိမ်းပိတ်လိုက်ပြီးလို့ကုကန့်တပ်မတော် MND ကထုတ်ပြန်ကြေညာလိုက်တာပါ။အဲဒီရမခစစ်ဌာနချုပ်ကိုအလုံးစုံသိမ်းပိတ်လိုက်တာနဲ့ပတ်သက်ပြီးဩဂုတ်3ရက်နေ့မှာကုကန့်တပ် MND ကတပုံတွေသတင်းဗီဒီယိုတွေနဲ့ဝေဝေးဆဆကိုထုတ်ပြန်လိုက်တာဖြစ်ပါတယ်။အဲ့ဒီလာရှိုးခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုတင်ပိုက်ပြီးရတော့စစ်ကောင်စီအလံကိုဖြုတ်ချပြီးကိုကန့်မျိုးသားအလံကိုလွှင့်တင်လိုက်ပါပြီ။ကိုကန့်တဲ့ MND နဲ့ပူးပေါင်းတပ်တွေကလာရှိုးမြို့ဒိတ်တိုက်ပွဲကိုဇူလိုင်3ရက်နေ့ကစတင်ခဲ့ပြီးဩဂုတ်3ရက်နေ့မှာအပြီးသက်တင်ပိုက်လိုက်တာလည်းဖြစ်ပါတယ်။ကိုကန့်တဲ့ MND ရဲ့ထုတ်ပြန်ချက်ထဲမှာတော့ MNDJP ရဲ့မှန်ကန်တဲ့ဦးစားမှုဖြင့်ရှေ့တန်းတပ်သားများအားလုံးဤတွေးထွက်တန်ယူတိုက်ပွဲများနဲ့အတူ2024ခုနှစ်ဩဂုတ်3ရက်နေ့ညနေ 12:20 မိနစ်မှာMNDA တပ်ဟာမင်းအောင်လှိုင်၏အရှိမြောက်တိုင်းစစ်ဌာနချုပ်ကိုအပြည့်အဝသိမ်းပိုက်နိုင်ခဲ့ပြီးကြံနေတဲ့ရန်သူတပ်တွေကိုချေမုန်းခဲ့ပြီး MNDA တပ်ဟာ၎င်းတို့ရဲ့စစ်ဆင်ရေးမှာပြည်ပြည့်စုံတဲ့အောင်ပွဲရရှိခဲ့သည်ဆိုပြီးတော့ MNDA ကထုတ်ပြန်လိုက်တာဖြစ်ပါတယ်။ကိုကန့်တပ် MNDA ရဲ့ထုတ်ပြန်ချက်ထဲစစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်စိုက်ပုတ်ရှိမှာ MNDA တပ်ဖွဲ့ဝင်အောင်ပွဲခံနေတဲ့တပ်ပုံမှတ်တမ်းကိုလည်းဖော်ပြထားပါတယ်။အခုလက်ရှိမှာကိုကန့်တပ် MNDA အနေနဲ့လာရှိုးမှာစစ်ကောင်စီထားခဲ့တဲ့ကျားရရတပ်သားတွေနဲ့မိသားစုဝင်480ကျော်ကိုကယ်ထုတ်ပြီးစေကုပေးထားတယ်လို့လည်းထုတ်ပြန်ထားပါတယ်။လာရှိုးတိုက်ပွဲအတွင်းဒုဗိုလ်မှူးကြီးဦးဆောင်နဲ့တပ်ဖွဲ့ဝင်စုစုပေါင်း318ဦးလက်နက်ချလင်းဝင်ခဲ့တယ်လို့ဩဂုတ်တရနေ့ကလည်းစစ်ဆေးရုံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့စေရုံဝန်ထမ်းတွေဆုတ်ခွာပြီးဒဏ်ရာသူအများအပြားနဲ့၎င်းတို့ရဲ့မိသားစုဝင်တွေစုစုပေါင်းလူဦးရေ480ကျော်ကိုတပ်မတော်စေရုံမှာဆွတ်ပစ်ထားခဲ့တာဖြစ်ပြီးအဲဒီဆွတ်ပစ်ကံစစ်ကောင်စီတပ်ဖွဲ့အနေနဲ့မိသားစုတွေကိုကိုကန့်တက်ကကယ်တင်ထားတာပါ။လာရှိုးကိုစစ်ကူလာတဲ့စစ်ကောင်စီစစ်ကြောင်းတွေလမ်းမတွေအကုန်သိ။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့သို့စစ်ကူလာတဲ့အမတ်ဆက်နှင့်စစ်စင်ရေးကူကဲမှုဌာနချုပ်စကခဆက်နှင့်မှစစ်စင်ရေးကူကဲမှုဌာနချုပ်မှုဗိုလ်မှူးကြီးအောင်ကျော်မှုဟာစစ်ကြောင်းကိုကြားပြတ်တိုက်ခိုက်ခံရပြီးတဲ့နောက်မိမိကိုယ်ကိုအဆုံးစီရင်သွားတယ်လို့စေးလစ်လာသူစီဒီအမ်ဗိုလ်ကြီးစင်ရော်ကအတည်ပြုပြောဆိုလိုက်တာဖြစ်ပါတယ်။အရှိမြောက်တိုင်းစစ်ဌာနချုပ်ကိုစစ်ကူလာတဲ့အမတ်ဆက်နှင့်စစ်စင်ရေးကူကဲမှုဌာနချုပ်စကခဆက်နှင့်စစ်ကြောင်းသည်တရန်မြို့နယ်ဟိုနာရွာအနီးမှာတက်ခတ်ခံရပြီးတဲ့နောက်စကခဆက်နှစ်ရဲ့စစ်စင်ရေးကူကဲမှုဌာနချုပ်မှုဗိုလ်မှူးကြီးအောင်ကျော်မှုဟာမိမိကိုယ်ကိုအဆုံးစီရင်သွားတာဖြစ်တယ်လို့ဆိုပါတယ်။စေးလိလသူစီဒီအမ်ဗိုလ်ကြီးစင်ရော်ကရမခကြသွားလို့အများဆုံးစစ်ကူလိုက်နေရတဲ့စကခဆက်နှစ်ကော့ဂရိတ်စစ်ကြောင်းဟိုရရွာစခန်းမှာတိုက်ပွဲဖြစ်တယ်။စကခမှုကာနယ်အောင်ကျော်မှုစူးစိုက်လုပ်တယ်။ဟန်ကော်မှု6လောက်ကြီးထိမှန်ပြီးကျိုးသွားတယ်။အခုနေပြည်တော်စေယုံကျုံနဲ့ရမခကတော့ဆက်သွယ်ပြတ်တောက်သွားပါပြီလို့ပြောကြားထားပါတယ်။အဲ့ဒီပုံမှုကြီးအောင်ကျော်မိုးတေဆ24ကျောင်းစစ်တူဖြစ်ပြီးတပ်မတော်ကြီးအရာခံနဲ့အကြက်တန်တန်းကျောင်းမှာကြောင်းအောင်လုပ်ခဲ့သူပါအခုလာရှိုးမြို့သိမ်းတိုက်ပွဲတစ်လအတွင်းလက်နက်ကြီးလက်နက်ငယ်ဖြစ်ခတ်မှုတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်လူမှုကွန်ရက်အရေးအသိတွေပါဝင်ရက်သား100ကျော်တေဆုံးပြီး200နီးပါးဒဏ်ရာရခဲ့တယ်လို့ဒေသခံတွေနဲ့စစ်ဘေးဒုက္ခသည်အရေးကူညီပေးနေသူတွေကပြောပါတယ်မြို့ပေါ်ရပ်ကွက်မှာနေအိမ်ယာနဲ့ချီပျက်စီးခဲ့ပြီးမြို့ပေါ်လူဦးရေ2000ကျော်ဘေးလွယာကိုထွက်ပြေးနေကြရတယ်လို့လည်းစေးလစ်လာသူတွေကပြောပါတယ်ကချင်မြစ်ဆောင်ထက်ကစက်ကောင်စီတပ်စခန်းတစ်ခုကို KIA ထပ်သိမ်းကချင်ပြည်နယ်မြစ်ကြီးနားမြို့နယ်မေခမလိခမြစ်ဆောင်ထပ်ပတ်မှာရှိတဲ့အင်ဆွတ်ဆော့ရွာကစက်ကောင်စီတပ်စခန်းကိုကချင်လူမျိုးရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကသိမ်းယူခဲ့တယ်လို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကသတင်းထုတ်ပြန်လိုက်တာပါအင်ဆွတ်ဆော့ကြီးရွာကတပ်ကိုမင်းညပိုင်းကစပြီးဖြစ်တာဒီနေ့စောပိုင်းကရှင်းလင်းရေးဝင်တော့သူတို့မရှိတော့ဘူးထွက်ပြေးသွားကြပြီထွက်ပြေးသွားတဲ့စက်ကောင်စီတပ်သားတွေကိုလိုက်လံပြီးရှာဖွေနေပါတယ်လို့ဗိုလ်မှူးကြီးနော်ဘူးကသတင်းမီဒီယာကိုပြောထားတာပါအဲ့ဒီအင်ဆွတ်ဆက်ရွာကတက်စကန်မှာစစ်ကောင်စီရဲ့ခလာရ58တပ်ရင်းက130ခန်းနဲ့အထိုင်ချထားပြီးမြစ်ကြီးနားစွန်ပရာဘွန်လမ်းပေါ်ကအရေးပါတဲ့တက်စကန်တစ်ခုဖြစ်တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲအဲ့ဒီအင်ဆွတ်ဆက်ရွာထပ်ဖက်မှာရှိတဲ့တီအန်ဆွတ်ရွာကစစ်ကောင်စီတက်စကန်3ခုကို KIA ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်ဒါကြောင့်မြစ်ဆောင်ထပ်ပိုင်းကနေစွန်ပရာဘွန်မြို့ထိတွားရောက်နိုင်တဲ့ကားလမ်းပိုင်းမှာစစ်ကောင်စီတက်စကန်တွေမရှိတော့ဘဲ KIA နဲ့ပူးပေါင်းတပ်တွေကထိန်းချုပ်ထားနိုင်ပြီလို့ဆိုပါတယ်အခုနှစ်ဆမိုင်းကဆလို့ကချင်ပြည်နယ်ကမြို့တချို့ပါဝင်စစ်ကောင်စီရဲ့တပ်စခန်း100ကျော်ကို KIA ကသိမ်းပိုက်ထားပါတယ်